အားလုံးပဲမင်္ဂလာပါအားလုံးကိုကျွန်တော်ဒီနေ့မျှဝေပေးခြင်းတဲ့အကြောင်းအရာကကျွန်တော်ဒီနေ့မှာတော့ပုံထဲကနံပါတ် group ကိုသုံးပြပေးပြီးတော့မိတ်ဆွေများအားလုံးကိုမျှဝေပေးမှာဖြစ်ပါတယ်နံပါတ် group ဘယ်လိုသုံးရလဲဘယ်လိုနေရာတွေမှာသုံးရလဲဆိုတာလေးကိုကျွန်တော်ကမျှဝေပေးမှာဖြစ်ပါတယ်โอเคဒါဆိုလို့ရှိရင်ကြည့်လိုက်ကြအောင်နော်နောက်ဆုံးအနေနဲ့ကျွန်တော်ကဒီဟိုတနေ့ရိုက်တဲ့ဟာကိုဆက်ပြီးရိုက်ပြမယ်ဒါတော့စားပြန်ရတဲ့ဆိုတာတော့ဆီကသင်ခန်းစာတွေလည်းတွေ့ပြီးသားဖြစ်အောင်နော် KAUNG ကောင်ကောင်းမြတ်ကောင်းမြတ်စံတာနေပြီးတော့ကျွန်တော်ကဒီမနေ့ကဝယ်တဲ့အားမျိုးဗီဒီယိုမှာဝယ်တဲ့အားမျိုးဆိုတော့ဝယ်တဲ့အမည်ကိုနော်ဒီအမည်နဲ့ပြီးတော့ quantity အရေးတော့နော် QUANTITIS quantity ဆိုရေးတော့များကျွန်တော်ဒီညာလေးနဲ့ခုံသွားနော်လောကကိုသွားတဲ့ချက်ဒီဘုတ်ကမရှိတဲ့ညာလေးနဲ့သွားတာပါဝီဒိုရီမာပေါ့နော်ဒီမလေးရရေးပြမေး arc remark ဒီဒါဆိုရင်ကျွန်တော်ဒီမှာနံပါတ်ဆက်လိုက်ရိုက်မယ်ပြီးရင်ဒီအလေးကိုဒီမှာပေါင်းလေးပေါ်လာတယ်ကျွန်တော်ဆွဲချလိုက်ပါနော်သုံးမျိုးလောက်ပဲဝယ်ပြမှာဖြစ်ပါတယ်ဒီမှာစံတိုင်းဖြစ်နေဆိုလို့ရှိရင်ဒါ copy set ဖြစ်လို့ပါဒီအလေးကိုနှိပ်လိုက်မယ်ဆိုလို့ရှိရင် page set ဆိုတာလေး page cd ဆိုတာနှိပ်လိုက်မယ်နော်ဒါဆိုလို့ရှိရင်စံတိုင်းဖြစ်သွားပြီ1 2 3ပေါ့ကျွန်တော်ကပါဝင်မလဲဆိုတော့မဲလို့ပဲဖုံးဝင်မယ် PHO ဖုံးဝင်မယ်မျိုးစားပေါ့နော်ဖုံးဝင်မယ်ကွန်ပျူတာဝင်မယ်ဒီကွန်ပျူတာဝင်မယ်ပြီးရင် iPad ဝင်နော် iPad မျိုးစားတော့ကျွန်တော်ကအားလုံးချုံလုံးနော်โอเคဒါဆိုရင်သူပေါင်းလိုက်လို့ရှိရင် total ကဘယ်လောက်ဖြစ်မလဲ total က3ချက်14ပေါ့နော်14ဒါဆိုလို့ရှိရင်ရပါတယ်ဒီရလေးကိုရှင်းပါအောင်ကျွန်တော်ကဇရာဆွဲလိုက်မယ်ပြီးဆွဲလိုက်လဲရတယ်ဒီမဆွဲချင်ဘူးကျွန်တော်ဒီနားလေးမှာတစ်ချက်ကလစ်လိုက်တယ်ပြီးရင်ဒီနားကိုရှစ်ကီကိုဖိထားပြီးတော့မှတစ်ချက်နှိပ်လိုက်ဒါဆိုလို့ရှိရင်ဒါဆက်လက်ဝင်သွားတယ်ဆက်လက်ဝင်သွားဆိုကျွန်တော်ကြိုက်တာလုပ်လို့ရတယ်ဒီဟိုတည်းကပြောသလိုပဲဒီဖောင်ကတူတွေကနေပြီးတော့ဒီကျွန်တော်ပေါ်လာလေးတော့ပေါင်းခတ်လိုက်ပေါ်လာဆိုနှိပ်လိုက်ဒါဆိုကျွန်တော်ပေါင်းခတ်ပြီးသွားပြီကျွန်တော်ကတော့တချို့ကလေးကမဆန်တာလေးရှိတယ်ပြီးရင်ဒီအခရာကြားလေးထဲမှာကျွန်တော်မပြားလေးပေါ်လာရင်ဒါဆွဲလိုက်โอเคပါနော်ကွန်ပျူတာဆိုလို့ကျွန်တော်သိမဆန်ကြီးဒီနေ့ဆွဲလိုက်နော်ဒါရတော့ဒါလောက်တာတွေကတော့မပြောမပြတော့နော်ခဏဥပါလေးတော့ပြင်တာလေးအခရာပြင်တာလေးပဲနေတော့အရေးပြီးတော့မပြောပြဖြစ်တဲ့ကြောင့်ဒီအဓိကဒီမှာပြောချင်တာကကျွန်တော်ကဒီဟာလေးရေတွက်တာလေးတွေပေါ့နော်ဒီဟာလေးတွေကဒါဆိုလို့ရှိရင် general ဖြစ်နေတယ်ဒါဆိုလို့ရှိရင် general ဖြစ်နေပါgeneral ဖြစ်တဲ့အတွက်ကြောင့်မလို့ဒီကျွန်တော် number ရတယ်မယ်ဆိုလို့ရှိရင်ဒါတစ်မျိုးဖြစ်သွားမယ် number ဆိုလို့ရှိရင်ဒါ number group ကိုကျွန်တော်သုံးပြတာဖြစ်ပါတယ်ပြီးလို့ရှိရင် currency လို့ဆိုရင်ကျွန်တော်တို့ကဒီမှာဒါ US dollar နဲ့ပေါ်ပြရအောင်နော်$6 $5 currency မှာကျွန်တော်တို့ကဒီ currency ကိုမျိုးပြောလုပ်ချင်တယ်ဆိုလို့ရှိရင်ဒီပါပေါ့နော်ဒါဆိုလို့ရှိရင် US dollar ဒါဆိုလို့ရှိရင်United Kingdom ဆိုတော့ဒါပေါင်နော်ပေါင်တန်းနဲ့ပေါ်ပြမယ်ပြည်ဒီမှာဆိုလို့ရှိရင် Euro ပါမယ် Euro ငွေကြေးပြည်လို့ရှိရင် Chinese ပါမယ်ကျွန်တော်တို့ကြိုက်တာထည့်လို့ရပါနော်ဒါငွေကြေးဆိုင်ရာတွေဒါမောဆိုတာလေးကျွန်တော်ကြိုက်တဲ့ငွေကြေးကိုထည့်လို့ရပါတယ်ဒီမှာ account ထဲမှာကျွန်တော်တို့ကsample ဆိုတော့အများကြီးရှိရနော်ငွေကြေးတွေအမေရိကန်
ငွေကြေးတွေအများကြီးပဲကျွန်တော်တို့ကြိုက်တဲ့ငွေကြေးကိုထည့်လို့ရမှာဖြစ်ပါတယ်တကယ်ပါလုံးမှာရှိတဲ့စပိန်ဝေးကြိုက်တဲ့ငွေကြေးကိုထည့်လို့ရပါတယ်နော်English ဒါဆိုရင် China ရန် Spanish ငွေကြီးတွေကတော့အများကြီးပဲနော်ကျွန်တော်မြန်မာငွေရှာကြည့်ရမတွေ့ဘူးမြန်မာငွေဆိုင်းကမရှိပါဘူးနော်မြန်မာငွေတော့ကြက်ထည့်လိုက်တာနဲ့အဆင်ပြေပါဒီမှာကျွန်တော်ကြိုက်တဲ့ငွေကြီးကိုသုံးလို့ရတယ်ဆိုတော့ဒီမှာပြရတယ်ကြိုက်တဲ့ငွေကြီးကိုဘယ်ကပြန်သွားမလဲဆိုရင်ထားပါကျွန်တော်ကဒီမှာ contents ပြောင်းနေတယ်currency ပေါ့ဒီမှာကျတော့ bonds ငွေကြေးဒီနေရာလေးက US ဒေါ်လာလေးနေမှာနေလိုက်ပြီးတော့ more content format ဆိုတာလေးနေလိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာလာပြီးတော့ sample ဆိုတဲ့နေရာမှာသင်္ကေတပုံစံနော်သင်္ကေတနေရာမှာဒီမှာကျတဲ့ငွေကြေးကိုသတ်မှတ်လို့ရမှာဖြစ်ပါတယ်စင်ကာပူ Australia Brazilဒါငွေကြေးမျိုးမျိုးကိုတွေ့မှာဖြစ်ပါတယ်ဒီ okay ဒါဆိုလို့ရှိရင်ကျွန်တော် currency ရောက်ပါနော်ကျွန်တော်ရဲ့ currency contents ကောင်းရတော့တာပါနော်ပြီးလို့ရှိရင်ကျွန်တော်တို့short date ပေါ့နော် date နဲ့ပေါ်ပြမယ်ဒါကျွန်တော်ကမှတ်ရတယ်ဖြစ်ပါတယ်နော် select မှတ်ပြီးမှတို့ရပါနော် select မှတ်ထားမယ်ပြီးရင်နေမယ်ပြီးရင် short day ဆိုတာတရက်6လပိုင်း1900လို့မျိုးပေါ့နော်ကျွန်တော်တို့ဒါကြိုက်တာရေးလို့ရတယ်နော်ဒါကျွန်တော်ကဒီမှာပြောင်းလို့ရတယ်ဆိုတဲ့အကြောင်းပြောနော်ဒါ long day ဆိုရှင်ဒီမှာကျွန်တော်တို့ကဒီတိုင်းပုံနေတယ်ဆိုတာကစာမဆန်လို့ပေါ့နော်စာမဆန်လို့ဆိုကျွန်တော်တို့ဒီမှာအခရာကြားထဲမှာသွားပြီးတော့မှချက်ကြည့်မယ်မဆန်သေးဘူးချက်ကြည့်မယ်ထက်ချက်ကြည့်မယ်ညာသေးလားဒါဆိုလို့ရှိရင်ရပါတယ်ဒါ long day ပေါ့နော် date တိုင်းပေါ့တောက်ကြနေဇန်နဝါရီလ6ရက်1900ဒီလိုမျိုးတွေဒါဒီတိုင်းထားခြင်းလည်းရတယ်လို့ရှိရင်ချိန်တိုင်းပေါ့နော်တိုင်းဆိုကျွန်တော်ဒီမှာ select တော့မှတ်ပေးရတယ်နော်ပြီးဒီမှာတိုင်းရွေးလိုက်လို့ရှိရင်12နာရီတည်းပုံနေရဒါကိုကြိုက်တဲ့နာရီထည့်ပါနော်ပြီး percentage ဒါကြိုင်လုံးနဲ့ဖော်ပြမယ် percentage ကဒီမှာလည်းကြည့်လို့ရတယ်နော်ကျွန်တော်တိုင်းထားတယ်ဒီမှာ percentage နှိပ်လိုက်တယ်ဒီလိုပဲနော်ဒါလည်းပေါ့ကိုမခံနေတယ်ကိုမခံလို့ရတယ်နော်ဂျားထဲမှာကိုမခံနေတယ်ခံလို့ရတယ် percentage ပြီးဒီတိုင်းလည်းနှိပ်ရတယ် scientific မှာကျတော့ test နေတာရတော့ကျွန်တော်တို့ကထားလို့ဒီမှာကျွန်တော် channel တွေကိုရင်းနေပြီနော် channel တွေနှိပ်ပြမယ်sorry channel တွေကိုနှိပ်မယ်နော်ဒီမှာကျတော့ကျွန်တော်3 5 shit 6ဒီကောင်တယ်ဒီမှာကျွန်တော်တို့ဒီကြောင်ဖြတ်ပြီးတော့0ရှေ့ခံမယ်ဆိုတော့0 6အောက်သွားလိုက်တယ်သူက0ကိုဖုံးမပြအောင်နော်အဲ့လိုမျိုးတွေဖြစ်နေတယ်ဆိုလို့ရှိရင်ကျွန်တော်တို့ကရှေ့က0ပေါ်ခြင်းနေဆိုလို့ရှိရင်ဒီမှာကျွန်တော် test ယူလို့ရတယ်နော်
test ယူလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့00ဆိုပြီးရှိရခံရချင်တယ်ဆိုရအောင်နော်00 set နော်ဒါစာသားပုံစံဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့က005လိုလေးတွေစာသားပုံစံဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရှေ့0ခံပြီးတော့ရေးလို့ရပါတယ်ဒါဒီထဲမှာရှိတဲ့အားတွေကိုကျွန်တော်သုံးပြတာဖြစ်ပါတယ်နောက်တစ်ခုကဒီမှာကျွန်တော်ဒါလေးပြန်ဖြတ်လိုက်ပါနော်တောင်းအခုစေတောင်းတဲ့ဒါဆိုရင် test ဝင်တယ်နော်ကျွန်တော် channel ကိုထားလိုက်မယ်ခုစေအဲ့ဒီဟာကိုကျွန်တော်နှိပ်လိုက်မယ်ပြီးရင်ကွန်မာလေးခံလိုက်မယ်အဲကွန်မာရဲ့သဘောတရားကသုံးလုံးကိုတစ်ဖြတ်ဖြတ်ပေးရဖြစ်ပါတယ်တော့ဓာတ်သမအဲ့ဓာတ်သမမှာဒါကွန်မာလေးရဲ့သဘောတရားနော်ကွန်မာလေးခံမယ်ဒီလိုခဏလေးတခြားပတ်စံရေးမယ်ဆိုလို့ရှိရင်သုံးလုံးကိုတစ်ဖြတ်ဖြတ်ပေးရဖြစ်ပါတယ်မဆိုလို့ရှိရင်6သုံးလိုက်တာနော်ခုစေတော့နော်အဲ့တော့ကျွန်တော်ကကွန်မာခံလိုက်မယ်ဒါဆိုလို့ရှိရင်သုံးဖြတ်နောက်ကစဒါဓာတ်သမထားမယ်တော့သုံးဖြတ်ဖြတ်ပေးရဖြစ်ပါနော်ခုစေအခုစေရပေါင်းတော့အခုကသုံးရည်တယ်နော်ခုစေသုံးတန်းဒါဆိုရင်ကျွန်တော်ကွန်မာခံလိုက်မယ်ဒါသုံးလုံးတစ်ဖြတ်တည်းဖြတ်ပြရဖြစ်ပါတယ်ဒီနောက်ကဓာတ်သမတွေဒီမှာနှစ်လုံးတွေဖြစ်နေတယ်သုံးလုံးတွေဖြစ်နေတယ်ဒီကောင်လေးကကျတော့ဒိုးလျှော်တွေပေါ့နော်ဓာတ်သမဒိုးလျှော်တွေဓာတ်သမတစ်လုံးမကျန်ဘူးဒီလားဒီကောင်ပြလိုက်မယ်ဆိုရင်ဓာတ်သမဘယ်နှလုံးတိုးချင်တာလဲနော်ဒီဟာလေးကပြန်ပြီးတော့ဓာတ်သမကိုလျှော်တာဒီပါပဲဓာတ်သမတိုးမယ်ဓာတ်သမကောင်လေးကဓာတ်သမကိုလျှော်မယ်ဒီကောင်လေးတို့ပဲဓာတ်သမနောက်က3ညောက်တိုးလျှော်လို့နော်ဓာတ်သမတိုးလိုက်မယ်ဓာတ်သမနောက်3ညောက်တိုးမယ်3ညောက်လျှော်မယ်ဒီလိုလေးသုံးတယ်လို့ထင်ပါတယ်ဒီဒါဆိုလို့ရှိရင်တော့ကျွန်တော်တို့နံပါတ်ကလေးကိုကောင်းကောင်းလေးအသုံးချတတ်မယ်လို့ထင်ပါတယ်ဒီကျွန်တော်ရဲ့သွားပြီးတော့ select ကတော့မှတ်ရတယ်ပြီးရင်ကြိုက်တဲ့ general number currency content ဆိုပြီးတော့လို့ရတယ်နော်အဲ့ဒီမှာကျွန်တော်တို့ငွေကြေးဆိုင်ရာကိုမှတ်ချင်တယ်ဆိုလို့ရှိရင်ဒီမှာတော့အင်္ဂလိပ်ဘာညာပဲမှတ်ပေးတယ်ဒီမောင်းသွားပြီးတော့မှစိတ်ကြိုက်ဒီမှာ sample ထဲမှာသွားပြီးတော့စိတ်ကြိုက်မလို့ရပါတယ်စိတ်ကြိုက်မလို့ရပါတယ်နော်ကနေဒါငွေကြီးကျွန်တော်ကနေဒါမှတ်ကြည့်မယ်ပြီး okay နေလိုက်မယ်ဒါကနေဒါငွေကြီးပဲဖြစ်ပါတယ်နော် okay ဒါဆိုလို့ရှိရင်အားလုံးဒီနံပါတ်ကိုသုံးတတ်မယ်လို့ထင်ပါတယ်အားလုံးကျေးဇူးတင်ရှိပါတယ်ခင်ဗျာကျွန်တော်ရဲ့ channel လေးကိုလည်း like and subscribe လုပ်ပြီးတော့အားပေးကြပါအောင်လို့တောင်းဆိုချင်ပါတယ်ခင်ဗျာအားလုံးကျေးဇူးတင်ရှိပါတယ်